ခမီရောသာရောတန်ရှင်သောဝိညာဉ်တော်၏နာမတော်များနှင့်အာမင်ကျလာစွာသောမြေကိုမောင်နှမပေါင်းတို့အောက်တိုဘာလ26ရက်နေ့ဟာဖြစ်ရင်စိန်အယ်ဖရက်ပွဲနေ့ဖြစ်ပါတယ်ကျမ်းစာအနေနဲ့ထောက်ရှုဖို့ကတော့တန်လူကာအခန်းကြီး7ခန်းငယ်54ကနေ59ကိုထောက်ရှုဖို့ဖြစ်ပါခေကာလကိုတွက်ချက်မှန်းဆချင်းထို့နောက်ကိုရောသည်လူစုဝေးတို့အားမိတ်တော်မူသည်ကားအနောက်ရမှမိုးတိမ်တက်လာသည်ကိုသင်တို့မြင်ကြသောအခါမိုးရွာလိမ့်မည်ဟုသင်တို့ချက်ချင်းပြောတတ်ကြ၏ထိုအတိုင်းလည်းဖြစ်တောင်လေတိုက်ခတ်လာသည်ကိုသင်တို့မြင်ကြသောအခါနေလွန်ပူလိမ့်မည်ဟုသင်တို့ပြောတတ်ကြ၏ထိုအတိုင်းလည်းပဲဖြစ်၏အသင်သူတော်ကောင်းရောင်ဆောင်သူတို့သင်တို့သည်ကောင်းကင်နှင့်မြေကြီးအသွင်ပြင်ကိုခန့်မှန်းနိုင်ကြပါလျက်နှင့်ယခုခေတ်ကာလကိုအဘယ်ကြောင့်မသိနိုင်ကြသနည်းမှန်ကန်သောအမှုအရာကိုအဘယ်ကြောင့်သင်တို့ကိုယ်တိုင်မဆုံးဖြတ်ကြသနည်းသင်သည်သင်၏တရားပြိုင်ပွဲနှင့်အတူတရားသူကြီးထံသို့သွားနေစဉ်သူနှင့်လမ်းတွင်ကြေးအေးမှုရအောင်ကြိုးပမ်းအားထုတ်လော့ထို့သောမပြုလျှင်သူသည်သင်ကိုတရားသူကြီးထံသို့ဆွဲခေါ်သွားသည်ဖြင့်တရားသူကြီးသည်သင်ကိုမင်းမှုမှလက်ထဲသို့အလိမ့်မည်မင်းမှုထံသည်လည်းသင်ကိုထောင်ထဲချလိမ့်မည်သင်အားငါဆိုသည်ကားသင်ပေးဆရာမည်ငွေကိုကုံစင်အောင်မပေးမချင်းသင်သည်ထောင်မှထွက်ရလိမ့်မည်မဟုတ်ဟုမိတ်တော်မူ၏ဤသည်ကယေရှုသခင်၏မွန်မြတ်သောဧဝံဂေလိတရားတော်ပြီသည်ဟုခရစ်သူသခင်ကိုရောအားချီးမွမ်းတော်ဗနာရှိပါစေခြေလာစွာသောညီကိုမောင်နှမအပေါင်းတို့မိုးလေဝေတာပညာရကိုမသင်ကြားရပေမဲ့လို့မိုးလေဝေတာနှင့်ရာသီဥတုအပြောင်းလဲနှင့်နှင်ပေါင်းများစွာဖြတ်တန်တွေ့ကြုံရင်းနှီးလာကြတဲ့သူတွေဟာမိုးလေဝေတာရဲ့အနေအထားကိုခံမှန်တကြပါတယ်သူတို့ခံမှန်တဲ့အတိုင်းလည်းပဲရာနှုန်းတော်တော်များများမှန်ကန်တတာကိုတွေ့ရပါတယ်ဥပမာအဖြစ်တောနေလူတန်းစားလယ်သမားတွေရာသမားတွေ၊ကိုင်းသမားတွေ၊နော်ဒီတန်ငါးသေးတွေရာသီဥတုနဲ့ပတ်သက်ပြီးကြိုတင်ခန့်မှန်တကြပါတယ်ဥပမာဒီနှင့်တည့်ရတီတီတွေတအားသီးတို့ရှင်ဘာဖြစ်နိုင်သလဲပရွယ်စိတ်တွေအိမ်ခေါင်းမိုးမှာအုံဖွဲ့နေလို့ရှင်ဘာဖြစ်လာနိုင်သလဲတအားအိုက်ဆက်ဆက်ဖြစ်ရင်ဘာမကြခင်မိုးရွာတော့မင်းဘဲဒရဝအတန်တွေကြားရင်ဘဲငှက်တွေအတန်ကြားရင်မိုးကြတော့မယ်ဘာဖြစ်မယ်စသဖြင့်အဲ့ဒါလိုခံမှန်သုံးသကြတယ်တန်ခါးသေးများဆိုရင်ရှင်လည်းပဲနော်ဘဲလို့ချိန်မှာမိုးတိမ်လေးပေါ်မှာတွေ့လို့ရှင်မုန်တိုင်းရှင်းနိုင်သလားမရှင်းနိုင်သလားစသဖြင့်အလုံးတိတဲ့သဘောလို့ရှိတယ်နော်တဘာဝနဲ့ယင်းနေပြီးသားလူတွေဟာဖြစ်စဉ်တွေကိုကြည့်ပြီးတော့ဖြစ်လာမယ့်အရာတွေကိုခံမှန်တတ်ကြပါတယ်။သခင်စုပြောတာကတော့အဲ့ဒါပါပဲ။လူတွေဟာဒီအသိဉာဏ်တော်ယုံတန်ယုံခံမှန်တတ်တဲ့အသိဉာဏ်သုံးသဆင်ခြင်တတ်တဲ့အသိဉာဏ်ဘုရားသခင်ကပေးထားလျက်ရှိပါတယ်။သို့တော်ခက်တာကလူရဲ့ပိုင်းမှာကြတော့ကမတိကျင်ဟန်ဆောင်ခြင်းဆိုတဲ့ hypocrite လို့လူမျိုးအဲ့ဒါကိုသခင်စုကမကြိုက်တာပဲဖြစ်ပါတယ်မတိကျင်တဲ့ဟာကြတော့မတိလိုက်ဘူးတိကျင်တဲ့ຢာကြပြန်တော့လည်းပဲတိလိုက်ပြန်ရောတကယ်တော့ပြည့်စုံပံဖြစ်စဉ်အလုံးဟာအနာဂတ်ကိုညှိုးနေတာပဲဖြစ်ပါတယ်ပြည့်စုံပံမှငြိမ်းချမ်းရေးရရှိလို့ရှိရင်အနာဂတ်မှာလည်းပဲငြိမ်းချမ်းရေးရှိမှာပဲပြစ်စုံပမာဘယ်လိုအခြေအနေမျိုးရှိသလဲဆိုလို့ရှိရင်အနာဂတ်မှာဘယ်လိုအခြေအနေမျိုးရှိမှာလဲဆိုတာခံမှန်ပြီးသားဖြစ်ပါပြစ်စုံပမာတန်တရားတွေနဲ့တယောက်နဲ့တယောက်မကြေချမ်းမှုတွေနဲ့တတ်ဖြတ်ကြမယ်ဆိုလို့ရှိရင်အနာဂတ်မှာဒီထက်ဆိုးရုံပဲရှိပါ
Daria, Jonodo, Yodabo Lure, Tati Shibo Lure, Sierogi Romero, a John with Jabu Jamaba, Sierogi Romero, a pin, Lunkade, Jep Banglaugabe, Pope Francisca Nipir and now, Yanda Dim Yak Bigabar, Bishop Romero, a third dago, the Piansan Sisulushin. Pinato to Kuboli, no? Pinato to Kuzaraleve, Lutego, Tabu Chingo, Mapuni. Ebo Arma Senora or Madea Mudipo, Sayadari, no? The Atama Twin and Epoguri, no? Madeazo, Pian Yimba, Nisa, Tapia Chingo, Kani Jayare, and Nitau. Sierogi Romero Gandhi Pirano, Macamayad in a Cajoro. No, to Bioame, Prophet Town, who Bioame, how to Biora. ตับญาณเนจาเรปกูฤกูเตเรยีกูเปียวล่ะเยเยยีกูเปียวล่ะเจเจยีกูเปียวล่ะเอ้อโหลเปียวได้คาจ่อรอกตู้มิสาปูโซเรเฉยมาตู้กูตะนะเนี่ยล่ะปิตตตวาเรซอล่ะတွေ့ရပါတယ်ဘာဖြစ်လို့လဲခုနပြောတယ်ဒါပညာတော်တစ်ခုကိုပဲအဓိကထားပြီးပြောတာပေါ့လေအားလုံးတော့ချုံဥဒါဆက်နွယ်မှုတော့ပါတာပေါ့ Divine law, Hunia, Pio Bibi, Piatkin, Tashi, the Piato, Sevati, Pia, Ubudi, Pia, Pinat, Aterema, Lutego, Madaya, Wusura, Par. So I bedu, Masu, Bedu, Tego, Mantaquim, Ship, Kaliba, Busy, Luji, Babusi, Mema, Babusi, Yoja, Babusi, Pudi, Busy, Medi, Busy, Needy, Busy, Wadi, Busy, Atechi, the Ludan, Tu Tego, told you, Penguin, Ship. လူတတ်တယ်ဆိုတာဖះခွင့်ပြုတဲ့အရာမှမဟုတ်တာကိုဘာဖြစ်လို့လဲဆိုတော့လူအသက်ဟာလူလှုပ်လို့ရတဲ့အရာမဟုတ်ဘူးမှာရှိတဲ့လူသားတွေအားလုံးဘယ်သူကလူလှုပ်တတ်တယ်လဲအသက်လှုပ်တတ်တယ်လဲအသက်ကိုဘယ်သူကလှုပ်တတ်တယ်လဲဖះပိုင်တဲ့အရာတွေဖြစ်တယ်အသက်ဟာနော်ဒါကြောင့်မလို့တတ်ခွင့်မရှိဘူးလူအသက်ကိုတူအောင်လဲလှုပ်ခွင့်မရှိဘူးဘာလှုပ်ရမလဲဆိုတော့ကျွန်တော်တို့တွေဟာ လူရဲ့အသက်ကိုရှင်အောင်လုပ်ရမယ်ရှေးအောင်လုပ်ရမယ်ဒါဟာကျွန်တော်တို့ရဲ့လုပ်ရမယ်အရာတွေပဲဖြစ်တယ်အခုကလူအသက်ကိုတတ်နေတဲ့ခါကျတော့နော်ဒါတွေဟာတော်တော်ကိုမတရားတဲ့ခါကျတော့ဆရာတော်ကြီးရိုမဲရိုကအရာနဲ့ပဲသူအသက်ပေးသွားရတာတွေ့တယ်ဒါကြောင့်လူတွေကိုတတ်နေလို့ရှင်ဘုရားပြည့်ရတော်ကိုဖောက်ဖြစ်နေတာပဲဒါကိုပျောက်ပြစ်အောင်လှုပ်ကြရမှာဖြစ်တယ်မဟုတ်လို့ရှင်ကျွန်တော်တို့အ
in this piece, a bell or shidlens or a guna pure a molly with a jutin commandalu, along the command tishi jamaba. And I got PSG in a day a kind with P. On Lua de Bubi and Moody, Twilushin, Pioba, Hoba, Three Beva, Dariva, Lu Alon Loyam and Down Pide, Janza Mabare, Hippocrate, Dwilu, Bellu. The hypocrite, they pretend not to understand. They pretend not to see. They pretend not to see, not to hear. They pretend not to see, not to hear. They pretend not to see. No, Mamian Jin Yang Hans on there to Pinny the La, Majaji Hans on there to Pidden, Matiji Hans on there to Pinny the La. No, Yang Song there Sura, Piabema Pare Duri Mahobu, Yang Song there Sura Garo, a two young river pitted by Chow, Hippocrate, the King Zuga, called Hajin by Piba. Bishop Romero, Sierra Romero, Duri Amyaji. Tulu Ludi Bolli, Miaji Lu Ali Shibali. The Pegalebe hypocrite hands on their poguri, Papio Dabu Luvare. A gay with General the hands on their pogu deal payment solution, Lebe. General Gugu, Bin Bin, Mabin or Machit in Nobu, Pioam solution. Dama Gorea Nangano ha pity lama Pibali. The young Tan Luga can you send in Kangin Azze Chowman? Bali Bellu Biot Hadley Shura
Then all the gong in the meji, doing bingo, come on and jabba lay. You could kick galago, bear jump, matin and jabba the needle. No, the king's well, the maji manazwa pinball, a loop your. Menoha gong in the meji, doing bingo, come on and jar, come on and jar. Tabi melu, who kick galago, pajon, the minimum come on and jar, dale. Tanuga sending us a kunima. ပါပြောထားတယ်လဲဆိုမှန်ကန်သောအရာကိုဘယ်ကြောင့်တင်တို့ကိုယ်တိုင်မဆုံးဖြတ်ကြပါသနည်းဒါလည်းပဲသခင်စုမကြည်မနာဖြစ်တယ်လုတ်တင်လုတ်ထိုက်ပြောတင်ပြောထိုက်မြင်ရတာနဲ့ပြင်တင်တာတွေကိုမြင်ရတာနဲ့မပြောဘူးเนาะဒါကြောင့်မှန်ကန်တဲ့အရာကိုဘာဖြစ်လို့များကိုယ်တင်ကိုယ်တိုင်မဆုံးဖြတ်ပဲနဲ့ကြတာလေဒီကဲဒီခီးသွားနေရှင် နောက်ဆက်လိုက်ပြီးတော့နောက်ဒီကျမ်းမှာကျမ်းချက်အခန်းငယ်59မှာပဲခီးသွားနေစဉ်လမ်းတွင်ဒီကြည်အေးမှရကြည်အေးမှုရအောင်ကြိုးစားအားထုတ်ပါလို့ပြောထားပါတယ်ခီးသွားနေစဉ်မှာလမ်းတွင်ကြည်အေးမှုရအောင်အားထုတ်ပါလို့ပြောတာကျွန်တော်တို့ကခီးတယ်တွေပါခီးတယ်တွေခါကြတော့ခါခီးမဆုံးခင်လမ်းမှာသွားနေတုန်းချိန်လေးမှာ အားလုံးနဲ့ကြည်အေးမှုဖြစ်စီဖို့လှုပ်ထားရမယ်ဟုတ်ဆိုတော့ခီးဆုံးမှာပဲကြည်အေးမှုတွေစတင်ဆွေးနွေးမယ်ဆိုလို့ရှိရင်အဲ့ဒီအချိန်ကဆွေးနွေးဖို့အချိန်မဟုတ်တော့ဘူးအဲ့ဒီအချိန်ကစီရင်ချင်းခံရမယ်အချိန်ပဲဖြစ်တော့တယ်ဆွေးနွေးဖို့အချိန်ကတော့ခီးသွားနေတော့လမ်းမှာရှိနေတော့အချိန်မှာပဲဖြစ်တယ်ဒီတွေ့ကြောင့်ကျွန်တော်တို့ဟာလမ်းမှာရှိနေတယ်အခုဆိုတော့ကျွန်တော်တို့အားလုံးနဲ့
shing, jano do ha, gong yang niya wu po song bing wu kan yam, no mo lu shing, si yin jing wu kan yam bida nao, nge ye te wu po ching kan yam an de jare, di do jang tan nien da lao, jo za jia wu tu a long wu pei man da ga piu ba re lu.